လာမယ့်ဇွန်9ရက်နေ့ကနေဇူလိုင်29ရက်နေ့အထိနလသာသင်တန်းဖြစ်တဲ့ The School of Holy Spirit ဆိုတဲ့သင်တန်းကို online zoom ကနေမကြာခင်လှုပ်ဆောင်သွားမှာဖြစ်တဲ့အဲ့တော့ဒီသင်တန်းမှာသင်ကြားပေးသွားမယ့်ဆရာကျောင်းမတွေကတော့နိုင်ငံတကာမှာယခုအချိန်ကာလမှာဘုရားခင်ကြီးမားစွာဗိသိတ်အသုံးပြုနေတဲ့ဖရားလူတွေကနေသင်ကြားပေးသွားမှာဖြစ်တဲ့အဲ့တော့သင်တန်းကိုပါဝင်ကြမယ့်ညီကောင်မောင်မတွေကတော့မိမိအနေနဲ့ ကျိုးတင်ပြီး registration တွေကိုလောက်ဆောင်တော့ဖို့ရန်အတွက်လိုအပ်ပါတယ်အဲ့တော့ Google Form ကိုအရင်ဆုံးကျွန်တော်နှိပ်ဖို့ရန်အတွက်လိုတယ်Google Form ကိုကျွန်တော်နှိပ်လိုက်ပြီဆိုလို့ရှင်တော့ဖြည့်ရမယ်အချက်လက်လေးတွေပေါ်လာမှာဖြစ်တယ်ပထမဦးဆုံးနေတော့ name ဆိုရယ်နေရာကိုတွေးလိုက်မယ်အဲ့ဒီ name ဆိုရယ်နေရာမှာမိမိရဲ့နာမည်ကိုဖြည့်ပေးဖို့ရန်အတွက်လိုအပ်ပါတယ်ဒုတိယကတော့ contact number ဆိုရယ်နေရာကိုတွေးရလိမ့်မယ်အဲ့ဒီ contact number ဆိုရယ်နေရာမှာကိုယ့်ရဲ့ phone number ကိုအရင်ဆုံးမဖြစ်ခင်မှာမိမိနေထိုင်တဲ့နိုင်ငံရဲ့ကုတ်နံပါတ်လေးကိုဖြည့်ပေးစီခြင်းနဲ့ဟိုမှာမလေးရှားနိုင်ငံမှာတော့ကုတ်နံပါတ်ဖြစ်တဲ့ +6 ဆိုပြီးမှကျွန်တော်တို့အသုံးပြုကြတာဖြစ်တယ်ပြီးတော့မြန်မာနိုင်ငံမှာဆိုလို့ရှင်တော့ကုတ်နံပါတ်ဖြစ်တဲ့996ကိုဆိုပြီးမှကျွန်တော်တို့အသုံးပြုကြတယ်ဆိုတော့အဲ့ဒီ contact number ဆိုတဲ့နေရာမှာရှေ့မှာကုတ်နံပါတ်လေးကိုထည့်ပြီးရင်မိမိရဲ့ဖုန်းနံပါတ်လေးကိုဖြည့်ပေးထားစီခြင်းနဲ့ပြီးတော့တတိယကတော့ ကျွန်တော်တို့ တွေ့ရတဲ့countryဆိုတဲ့နေရာမှာမိမိနေထိုင်တဲ့နိုင်ငံရဲ့နာမည်လေးကိုဖြည့်ပေးစီခြင်းနဲ့ပြီးတော့နောက်ထပ်တစ်ခုကတော့ မိမိနေထိုင်တဲ့မိမိပါဝင်နေတဲ့အသင်းတော်ရဲ့နာမည်ကိုဖြည့်ပေးဖို့ရန်အတွက်လိုအပ်ပါတယ်ပြီးတော့လို့ရှင်တော့နောက်ထပ်တစ်ခုကတော့မိမိရဲ့ပါဝင်နေတဲ့အသင်းတော်ရဲ့အသင်းဦးဆယ်ဆံမတွေရဲ့နာမည်လေးကိုလည်းဖြည့်ပေးထားစီခြင်းပါတယ်ပြီးတော့နောက်တစ်ခုကတော့ဗာလဲဆိုရင် Facebook name ဆိုတဲ့နေရာမှာမိမိရဲ့ဒီ Facebook သုံးတဲ့နာမည်လေးကိုဖြည့်ပေးထားစီခြင်းနဲ့နောက်ဆုံးတစ်ခုမှာတော့ Facebook link ဆိုပြီးမှဖြည့်ထားဖို့ရန်အတွက်လိုအပ်တယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုသွားကြမလဲဆိုရင် မိမိရဲ့ profile wallet ကိုဝင်သွားပြီးလို့ရှိရင်အဆက်30လေးကျွန်တော်တို့တွေ့ရမယ်အဲ့ဒီအဆက်30လေးမှာနှိပ်ပြီးသွားလို့ရှိရင်အောက်ဆုံးနားလေးမှာ your profile link ဆိုပြီးမှပေါ်လာတဲ့အရာကို copy link လုပ်ပြီးသွားလို့ရှိရင် Google Form လေးကိုဖြည့်ပေးသွားဖို့ရန်အတွက်လိုအပ်တယ်အားလုံးဖြည့်ပေးသွားပြီးအချက်လက်တွေအားလုံးဖြည့်ပေးသွားပြီးဆိုလို့ရှိရင်တော့စနစ်လေးလုပ်သွားပေးစီခြင်းနဲ့ ဒီတင်တန်းကိုအပတ်စဉ်ဗုဒ္ဓဟူးကြာတာပတိနညတာသင်ကြားပြီးတော့မှဖြစ်တယ်အချိန်ကတော့မလေးရှားစံတော်ချိန်ည9:00ခွဲကျရင်စတင်တော့မှဖြစ်တယ်အဲ့တော့ဒီတင်တန်းကိုပါဝင်ဖို့ရန်အတွက်အရောက်ချင်းစတဲ့ကိုဖိတ်ခေါ်ပါတယ်